နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ကိုနေပြည်တော်ကောင်စီဝင်အတွင်အထူးပြုလုပ်ထားတဲ့တရားရုံးမှာမေလ24ရက်ဒီကနေ့လူကိုယ်တိုင်ပထမဆုံးအကြိမ်ရုံးထုတ်ပြီးတော့ရှေ့နေတွေနဲ့တွေ့ဆုံခွင့်ပေးခဲ့ပါတယ်ဒေါအောင်ဆန်းစုကြည်နဲ့ရှေ့နေ5ရောက်မိနစ်30လောက်ကြာအောင်တီးတန့်တွေ့ဆုံခွင့်ရခဲ့ပြီးမဲ့အဲ့ဒီတွေ့ဆုံတဲ့အခန်းကိုစောက်ကြည့်ကင်မရာတွေတက်ထားတဲ့အကြောင်းရှေ့နေဒေါ်မင်းမင်းစိုးကသတင်းတောက်တွေကိုပြောပါတယ်အနေပြီးတော့ကောင်စီတဲမှာရှိတဲ့ခြံတစ်ခြံကိုကျမတို့အဲ့ဒီခေါ်ရပါတယ်အဲ့ဒီမှာပါအဲ့ဒီမှာပဲပထမအုံဆုံးအမေစုနဲ့တွေ့ရပါတယ်ရှင် instruction ယူရတာကိုကျမတို့ကိုနိုင်ရွယ်အချိန်ရတယ်လို့ပြောပြီးတော့မှကျမတို့အမေစုနဲ့တွေ့ရပါတယ်တွေ့ပြီးတော့ instruction တွေပြောဖြစ်ပါတယ်ပြီးတဲ့အခါကျတော့မှအဲ့ဒီခြံထဲမှာရှိတဲ့အခန်းပေါ့နော်တခြားတစ်ဖက်ခြံမှာရှိတဲ့အခန်းမှာတရားခွင်လုပ်ထားပါတယ်ရှင်အဲ့ဒီတရားခွင်မှာပဲကျမတို့ယုံချင်းကိုပေးရပါရှင့်ဘယ်သူမှတော့မဝင်လာအောင်ကျမတို့ရှင်းနေနေနဲ့ဒီအမှုတွေတွေနဲ့တည်တဲ့ထိုင်ရတာပါဒါပေမဲ့ဟိုဘယ်လိုပြောလဲ CCTV တော့တက်တာပါเนาะရတဲ့တလောက်တော့ရတယ်လို့ပြောရပါမယ်ဒါပေမဲ့အချိန်တော့နည်းတာပါเนาะနိုင်ဝက်ဆိုတဲ့အချိန်ကတော့နည်းပါလေရှင့်ဟိုအမှုတွေအမေကိုဆွဲထားတဲ့အမှုတွေကများတဲ့အတွက်ကြောင့်အမေကိုပေးတဲ့အချိန်နိုင်ဝက်ဆိုတော့နည်းပါလေရှင့်အမေကိုနိုင်ကလည်းပြောပါတယ်အချိန်တလောက်ကတော့ဒါဒီနိုင်ဝက်ဆိုတာကတော့မလောက်ဘူးပေါ့เนาะအဲ့လိုမျိုးတော့ပြောပါတယ်ရှင့်ဒေါအောင်ဆန်းစုကြည်ကပြည်သူတွေကျန်းမာစေဖို့ဆုတောင်းနေတဲ့အကြောင်းနဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီဟာလည်းပြည်သူတွေရှိနေသမျှဆက်ပြီးတော့တည်ရှိနေမှာဖြစ်တယ်လို့ပြောလိုက်တဲ့အကြောင်းဒေါ်မင်းမင်းစိုးကပြန်ပြောပြပါတယ်။အဲ့ဒီအပြင်ဖေဖော်ဝါရီလ1ရက်နေ့ဖမ်းဆီးခံလိုက်ရချိန်ကစလို့ဒေါအောင်ဆန်းစုကြည်နဲ့သမရဦးဝင်းမြတ်တို့ဟာအပြင်မှာဖြစ်ပျက်နေတာတွေကိုဘာမှသိမထားဘူးလို့လည်းသူကပြောပါတယ်။အမေကတော့ပြည်သူတို့အရင်ဆုံးသူအမေပြောတာကဒီကျမအလုံးကျမဇေဘိုတက်ဆူတောင်းပေးနေပါတယ်ပြီးတော့ဒီပါတီကိုထောင်ထားတာလေပြည်သူတွေအတွက်ထောင်ထားတာဖြစ်တဲ့အတွက်ကြောင့်ပြည်သူတွေရှိနေတဲ့ပါတီရှိနေမှာပါလို့အမေကအဲ့လိုမှားပါတယ်ရှင့်အထိန်သိမ်းခံရပြီးရဲ့အချိန်ငယ်နဲ့သူတို့ကပြင်ပကပါနဲ့ဆက်ပြတ်သွားတဲ့တကြောင်မို့လို့သူတို့ဘာမှလည်းမသိရပဲနဲ့အိတ်လိုက်စားလိုက်နေရပါတယ်လို့လည်းပြောပါတယ်ရှင့်ရှေ့နေ9ဦးနဲ့ဒေါအောင်ဆန်းစုကြည်တွေ့ဆုံခွင့်ရတဲ့မိနစ်30ဟာလုံလောက်မှုမရှိဘူးလို့လည်းဒေါ်မင်းမင်းစိုးကပြောပါတယ်ဒီနေ့ရုံထုတ်ဆစ်စေတဲ့အထူးတရားရုံးဟာဘယ်နေရာမှာရှိတယ်ဆိုတာကိုတိတိကျကျမသိရသလိုဒေါအောင်ဆန်းစုကြည်ကလည်းသူ့ကိုဘယ်နေရာမှာပို့ထားတယ်ဆိုတာကိုကိုယ်တိုင်မသိဘူးလို့ရှင်းနေဦးခင်မောင်စောကပြောပါတယ်ဒီနေရာဘယ်နေရာမှာသူမသိဘူးအဲ့လိုပဲသူ့ကိုထားတဲ့နေရာလည်းဘယ်နေရာမှာမသိဘူးလို့အခုအဲ့လိုဖြစ်နေတယ်လို့ပြောတယ်အဲ့ဒါဟုတ်လို့အဲ့ဒါသူ့ကိုဓာတ်သူအပြောအရာပါလေဒေါအောင်ဆန်းစုကြည်တို့ကိုပြီးခဲ့တဲ့3လကျော်အတွင်းအွန်လိုင်းဗီဒီယိုစနစ်နဲ့ပဲရုံထုတ်ခဲ့ရကစစ်ကောင်စီကခန့်အပ်ထားတဲ့နိုင်ငံတော်တရားရုံးချုပ်ရဲ့ညွှန်ကြားချက်အရအထူးတရားရုံးတရုံးဖွဲ့ပြီးတော့ဒီကနေ့မှာပထမဆုံးအကြိမ်လူကိုယ်တိုင်ရုံထုတ်စစ်ဆေးတာဖြစ်ပါတယ်။ဒီနေ့ရုံထုတ်မှာနိုင်ငံတော်သမ္မတဦးဝင်းမြတ်နဲ့နေပြည်တော်ကောင်စီဥက္ကဋ္ဌဦးမျိုးအောင်တို့ကိုလည်းအဲ့ဒီနေရာမှာပဲစစ်ဆေးခဲ့ပါတယ်။နိုင်ငံတော်အကြီးအကဲ3ဦးစလုံးကျန်းမာရေးကောင်းမွန်တာမြင်ခဲ့ရတယ်လို့ရှေ့နေဒေါ်မင်းမင်းစိုးကပြောပါတယ်။ဟိုအမေဝစ်တဲ့အင်ကြီးအယောင်လေးရတော့ဒီနေ့ခဲယောင်ခေါ်မလားခိုပြာနုယောင်ခေါ်မလားအဲ့လိုကြည်ပြာယောင်လို့လည်းပြောလို့ရရပေါ့နော်နုနုလေးနဲ့ဇင်းမဲ့နည်းနည်းအယောင်ရောရှက်တာလေးပါတယ်လုံကြီးလေးဝတ်ထားပါတယ်စပင်ကောကတော့ခါတိုင်းလိုပဲစီထားပါတယ်ပန်းတော့မပန်းထားအောင်ရှင်ဟိုစပေါ့နော်ခေါင်းစည်းကွင်းလေးနဲ့စီထားတာပါသမရကြီးကတော့တိုက်ပုံနဲ့ဒီဟိုစပေါ့ဒီတမန်ဟိုပုံစံမျိုးပါပဲဟိုတိုက်ပုံနဲ့ဒီသူရဲ့ဝေဝစင်ပုံစံမျိုးပါပဲသမရိုက်လည်းကြမ်းမှာပါလေရှင်အတိုင်းကြီးလည်းအကုန်လုံး300စလုံးကတော့စုပ်ပြီးတယ်လို့ပဲပြောရမှာပေါ့စုပ်စုပ်ပြီးပြီနဲ့သူကပြောတယ်လေဟိုအိတ်လိုက်စားလိုက်ပဲနေရတာဒီဟိုကလောက်သွားပြီးကြဲနေပေါ့နော်အထိန်သိမ်းခံရပြီးရဲ့အချိန်ကလေးနဲ့သူတို့ကပြင်ပကပါနဲ့ဆက်ပြတ်သွားတဲ့တကြောင်မို့လို့သူတို့ဘာမှလည်းမသိရပဲနဲ့အိတ်လိုက်စားလိုက်နေရပါတယ်လို့လည်းပြောပါတယ်ရှင်လာမယ့်ဇွန်လ9ရက်နေ့ကိုနောက်တစ်ချိန်ရုံချိန်ချင်းဆိုလိုက်ပါတယ်နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်ကိုနေပြည်တော်မှာအမှု9မှုရန်ကုန်မှာတမှုနဲ့စုစုပေါင်းအမှု6မှုစစ်ကောင်စီကဆွတ်ဆွဲတရားစွဲဆိုထားပါတယ်သူတို့ကိုအရေးယူမှာဖြစ်တယ်လို့ NLD ပါတီကိုလည်းဖြတ်သိမ်းမယ်လို့စစ်ကောင်စီရဲ့ရွေးကောက်ပွဲကော်မရှင်ကပြီးခဲ့တဲ့သတင်းပတ်တွင်ပြုလုပ်တဲ့ပါတီတချို့နဲ့တွေ့ဆုံပွဲမှာပြောထားပါတယ်ဒေါအောင်ဆန်းစုကြည်ကိုဆွတ်ဆွဲထားတဲ့အမှုတွေကတော့လိုင်းစင်မဲ့ walkie talkie လမ်းလျှောက်စကားပြောဆက်လက်ဝဲတွေ့ရှိမှုကိုရိုနာဗိုင်းရပ်စ်ကန့်သက်စီကံနေဖောက်ပြတ်မှုဆက်သွယ်ရေးဥပဒေချိုးဖောက်မှုအများပြည်သူမငြိမ်မသက်ဖြစ်အောင်ကြံရွယ်မှုနဲ့အစိုးရလျှို့ဝှက်ချက်များအဥပဒေတို့ဖြစ်ပါတယ်အစိုးရလျှို့ဝှက်ချက်များအဥပဒေဟာထောင်နှံ14နှစ်အထိအမြင့်ဆုံးချမှတ်နိုင်ပါတယ်နိုင်ငံတော်သမ္မတဦးဝင်းမြင့်နဲ့နေပြည်တော်ကောင်စီဥက္ကဋ္ဌဒေါက်တာမျိုးအောင်တို့ကိုတော့ကိုရိုနာဗိုင်းရပ်စ်ကန့်သက်စီကံနေဖောက်ပြတ်မှုအများပြည်သူမငြိမ်မသက်ဖြစ်အောင်ကြံရွယ်မှုစတဲ့ပုံမှန်တွေနဲ့စစ်ကောင်စီကတရားစွဲထားပါတယ်ခင်ဗျာကျွန်တော်စောဖို့ကွာပါဝါရှင်တန် DC ကနေတင်ဆက်ခဲ့တာပါ